မောက်ရွှေကုံမီယာကနေနိုင်ငံတကာသတင်းဖြစ်တဲ့လာအိုနိုင်ငံတွင်ပထမနှစ်ဝက်အတွင်းသွေးလွှတ်တော်ရောဂါကူးစက်ခံရသူ 6,000 ကျော်ရှိလာကြောင်းသိရတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။လာအိုနိုင်ငံဟာ2022ခုနှစ်ပထမနှစ်ဝက်အတွင်းသွေးလွှတ်တော်ရောဂါကူးစက်ခံရသူ 6,049 ဦးရှိပြီးအဆိုပါရောဂါကြောင့်သေဆုံးသူ10ဦးရှိကြောင်းလာအိုကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်။လာအိုနိုင်ငံရဲ့မြို့တော်ဘီယင်ကျင်းဟာသွေးလွှတ်တော်ရောဂါကူးစက်ခံရသူများအတွက်3,193 ဦးဖြင့်အများဆုံးကူးစက်ဖြစ်ပွားသောမြို့ဖြစ်ပြီးလာအိုကျန်းမာရေးဝန်ကြီးဌာနအောက်ရှိကျန်းမာရေးဆိုင်ရာသတင်းအချက်အလက်နှင့်ပညာရေးစင်တာ၏အစီရင်ခံစာအရသိရပါသည်။ဒါကြောင့်လာအိုအာဏာပိုင်များဟာသွေးလွှတ်တော်ကွယ်ရောဂါကူးစက်ပြောင်းပွားမှုကိုထိထိရောက်ရောက်ဟန်တာနိုင်ရန်အတွက်မိမိတို့ရဲ့အိမ်များနဲ့လုပ်ငန်းခွင်နေရာဝန်ကျင်တွင်ချိန်ပေါက်ပွားနိုင်ခြေရှိသောနေရာများကိုရှင်းလင်းကြရန်ပြည်သူများကိုဆက်လက်တိုက်တွန်းထားရလို့စင်ဝါကဖော်ပြထားပါရဲ့ရှင်။